ကဲကျွန်တော်ရဲ့ရန်ကုန် Mobile Store Pro ကဂျိုသားတစ်ကောင်တော့ရောက်ပြီ။ဘာဂျိုသားလဲဆိုတာတော့ဗောနော်လူတိုင်းသိတယ်။ Okay, Redmi Note 13 Pro Plus ရဲ့ Limited Edition ဒီကောင်တော့ Note 13 Pro Plus ရဲ့ Aape Edition. Okay. ချက်လောက်ကြည့်ကြည့်လိုက်ကဲအခုရောက်ရင်တော့အခုဖောက်ပြီ